Ghost Story World ချန်နယ်ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှထောင်းနဲ့တင်ဆက်ပေးချင်တာကတော့စာရေးသူတရိတ်တိန်ခါရေးသားထားတဲ့ပြင်စမမြောက်ခေါင်တလားဆိုတဲ့ဇေဝင်စားပွဲအပိုင်းနှစ်ကိုဆက်လက်ထောင်းနဲ့တင်ဆက်ပေးမှာဖြစ်ပါရရှင်။ဒီတော့ကျမတို့ရဲ့ဇလံကိုစားလိုက်တော့မယ်။ကျမတို့ခိုင်ပါရှင်။ဆန်ရိတ်ငိမ့်လို့အမည်ပေးထားတဲ့ဟိုတယ်မှာမြို့ရင်းနဲ့အနေငယ်ဝေးပြီးအေဂျင့်တိတ်ဆိတ်တဲ့နေရာပင်ဖြစ်နေပြီးတော့တယ်။ဒါအပြင်အိန္ဒိယလက်ရနဲ့ချက်ပြုတ်ထားတဲ့ဟိုတယ်အစားအသောက်တွေကိုလည်းစားတောက်နိုင်နေတယ်။တခုပဲစိတ်နှောက်ရှက်ဖြစ်စရာရှိတယ်။ညချိန်ရောက်တဲ့အခါဟိုတယ်မှဝန်ထမ်းတချို့မှတယောက်ပြီးတယောက်ရောက်လာပြီးတော့ဘာလို့အုံးမလဲလို့လာရောက်မေးမြန်းကြကြတာဖြစ်ပေတယ်။ပထမတော့အဲဝဲကြည်လာရဲ့လို့ထင်မိတာ။နောက်မှသူတို့လာမိတဲ့ဘာလို့အုံးမလဲဆိုတဲ့အဓိပ္ပာယ်ကိုသဘောပေါက်တယ်။၎င်းတို့၃ယောက်မှတယောက်တခန်းစီယူထားတဲ့အတွက်ကြောင့်အသက်ကြီးပဲတွေဖြစ်ကြတဲ့တခြား၂ယောက်ခန့်ကိုမတွားဘဲအရွယ်ငယ်တဲ့နေမောက်ခန့်ကိုသာမကြာခဏလာရောက်မေးနေခြင်းဖြစ်တယ်။နောက်မှစိတ်ကူးပေါ်သွားတဲ့အတွက်နောက်ဆုံးလာမိတဲ့ဟိုတယ်ဝန်ထမ်းကိုပြောလိုက်တယ်။ဆရာဘာလို့မလဲကျွန်တော်တို့ဟိုတယ်မှာလိုချင်တာအားလုံးရနိုင်ပါရဲ့နော်မင်းပြောတဲ့အဖော်မျိုးတော့ငါမလိုချင်ဘူးဒါပေမဲ့ဒီနေရာဒေတာအကြောင်းကိုကောင်းကောင်းပြောနိုင်တဲ့အဖော်မျိုးတော့လိုချင်တယ်ဝန်ထမ်းလူရွယ်ကခေါင်းတစ်ချက်ညှိပြပြီးပြန်ထွက်သွားလေတယ်တတော်နဲ့ပေါ်မလာဘဲနဲ့ညာဦးပိုင်းချိန်ရောက်တော့မှတကားခောက်တယ်နေမောင်ကတကားဖွင့်ချလိုက်တော့ဟိုတယ်ဝန်ထမ်းကိုတွေ့ရတယ်ဆရာပြောတဲ့စကားပြောဖို့ရလာခဲ့ပါပြီဒီခန်းထဲကိုခေါ်လာပေးရမလားမခေါ်ခဲနဲ့ငါလာခဲ့မယ်အဲလိုပြောလိုက်ရအယုသေးပေးပြီးတော့ပြန်ထွက်သွားလိမ့်တယ်။နေမောင်ကအဝယ်စားလေးပြီးအပြင်ကိုထွက်သွားတာ။ဟိုတယ်အေဂန်နစ်ကိုရောက်တော့ဆိုဖာပေါ်မှာထိုင်နေတဲ့အမျိုးသမီးကိုတွေ့ရတယ်။အဲဒီအမျိုးသမီးကအနက်ရောင်ဝတ်စုံကိုဝတ်ဆင်ထားပြီးရုပ်ရည်ချော်မော်နေသူ။မျက်လုံးမျက်ခုံးနှာရန်ပါးစပ်နဲ့ကိုယ်နေဟန်အနေထားမှာအိန္ဒိယသွေးပါသူမန်မြေယုံနဲ့ချက်ချင်းတင်နိုင်ပြီးတမန်အတန်းစားရင်းမှမဟုတ်မန်းတော့အကဲခတ်မိတယ်။နေမောင်ကသူမကိုအကဲခတ်ကြည့်ပြီးအေဂန်ထွင်းကိုဝင်သွားတဲ့အခါအဲဒီအမျိုးသမီးကလည်းအကဲခတ်သလိုစူးစူးဆိုင်ဆိုင်ကြည့်နေတာ။နေမောင်ကသူမရှိမှရှိတဲ့ဆိုဖာပေါ်မှာဝင်ထိုင်လိုက်တယ်။ကျွန်တော်နာမည်နေမောင်လို့ခေါ်ပါတယ်။မြန်မာပြည်ကလာခဲ့တာပါ။အခုလို့တွေ့ရတာဝမ်းသာပါတယ်။ကျမနာမည်မဟုရလို့ခေါ်တယ်။အော်မဟုရကမြန်မာစကားတတ်တာ哦။ဒါလို့ဆိုတော့လဲပူကောင်းတာပေါ့။ကျွန်တော်တို့ပြင်ပတနေရာမှာသွားပြီးစကားပြောကြရင်ကောင်းမယ်ထင်တယ်နော်။ဟိုတယ်ရဲ့ပြင်ပမှာရေကန်ရှိတယ်။ရေကန်နားမှာစပွဲတွေချထားရရှိရလေ။အဲ့ဒီမှာဆိုရင်တော့အေးအေးဆေးဆေးနေလို့ရပါတယ်။အဲလိုပြောတဲ့အတွက်နှစ်ယောက်သားအစာသောက်တချို့ကိုမှတ်ထားခဲ့ပြီးအပြင်ဘက်ကိုထွက်ခဲ့ကြလေတယ်။မဟုရမှာခန္ဓာကိုယ်ချိုးစားပြေးပြတဲ့ပြင်အရက်အမောင်းကောင်းသူဖြစ်တဲ့အတွက်နေမောင်းအရက်နဲ့မတိမ်မြေရှင်နေတယ်။သူတို့ဇပွဲကိုရောက်ပြီးတော့မစားမိမှပဲမှတ်ထားတဲ့အစာသောက်တချို့ကိုဇပွဲတို့တယောက်ကလာပို့ပေးသွားတယ်။ထိုးစမ်းတဲ့ချက်မှာရေကန်နဘေးနားမှာချထားတဲ့ဇပွဲတွေမှာလာရောက်ထိုင်ကြတဲ့သူတွေမှာလူများများမဟုတ်ဘဲနဲ့ယောက်ျားတယောက်မိန်းမတယောက်နှစ်ယောက်တည်းတည်းသာဖြစ်ကြတယ်။အရင်နေရာမှာမီးအောင်ကခက်မဲ့မဲ့လေးသာထွန်ထားတဲ့အတွက်တနေရာနဲ့တနေရာကောင်းစွာလှမ်းပြီးတော့နေရပြီ။ဒီနေရာကတမျိုးပဲနော်။ဟုတ်တယ်။ဒီနေရာချက်သူစုံတဲ့တွေအေးအေးဆေးဆေးတွေ့ဖို့ဟိုတယ်ကတည်တက်လုပ်ပေးထားတဲ့နေရာလေ။မျိုးရီယာစုံတဲ့တွေကဒီမှာချိန်ွေးကြတာများတယ်။နေမောင်ကစပွဲတို့လာချပေးတဲ့ကော်ဖီတစ်ခွက်ကိုယူတောင်းလိုက်တယ်။တစ်ခွက်ကိုတော့မဟုရရှိကိုတိုးပေးလိုက်တယ်။ကျမကဒီညဖို့ဆရာအတွက်ထွေထွေကြကြစကားပြောဖို့လုပ်ပေးရမှာဆိုတော့ဗာရီများပြောပြပေးရမှာလေ။တခြားတော့မဟုတ်ပါဘူးမော်ဝင်ဆိုင်ရင်အကြောင်းကိုစိတ်ဝင်စားလို့ခမရသိတဲ့လောက်ပြောပြပေးစီချင်နေမော်ဝင်ဆိုင်ရင်အကြောင်းကိုတော့ဂူဟာမြို့မှာမသိရတဲ့သူမရှိတဲ့လောက်ပါပဲကောင်းသောနာမည်ကြီးတာမျိုးတော့မဟုတ်ဘူးနော်ကြောက်စရာကောင်းတဲ့နေရာဖြစ်နေလူတွေများတာဘလို့ကြောက်စရာမျိုးတွေလဲပြောပါအောင်မော်ဝင်ဆိုင်ရင်ရှိတဲ့နေရာရဲ့ပတ်ဝန်းကျင်မှာတောင်ကုန်းတွေရှိရလေအဲ့ဒီတောင်ကုန်းတွေပေါ်မှာကြောက်တိုင်တွေတသားတိုင်ကုန်းတွေရှိတယ်မကူဘီယန်တွေလက်ထက်ကအပြစ်ရှိတဲ့ရာဆွဲသားတွေကိုတပ်ဖြတ်ခဲ့တဲ့နေရာဖြစ်တယ်လို့တော့သိရတယ်ပြောပါအောင်နောက်တော့ပေါ်တူဂီတွေရှေ့ဆက်တုန်းကနောက်ပိုင်းအင်္ဂလိပ်တွေတိမ့်ပိုက်တဲ့အချိန်မှာပါမော်ဝင်ဆိုင်လို့အခုခေါ်နေကြတဲ့အင်ကြီးမှပဲအကျဉ်းသားတွေကိုဆက်ဆေးပြီးတော့တပ်ဖြတ်ခဲ့တာလေဒါကြောင့်တစေတရေတွေကအဲ့ဒီနေရာမှာအများကြီးရှိနေမှာပေါ့နော်ဆရာမဘာလို့တော့ကြာမှာလဲဘဟုတုဒ္ဒအနေနဲ့လိမ့်လာချင်လို့လေအပြင်ရပဲလိမ့်လာလို့ရလိမ့်မယ်ထင်တယ်အတွေ့အော်တော့ဘယ်သူမှဝင်ဝင်ပြီးမှမဟုတ်ဘူးဘာကြောင့်လဲအခုလက်ရှိနေနေတဲ့ဘာဂါဒီပဆိုတဲ့လူကြီးကရှေးဆက်ဆက်ကတာဝန်ထမ်းဆောင်ခဲ့ကြတဲ့လူသားဝင်တွေဓာတ်ချက်ဝင်တွေရဲ့အဆက်အနွယ်တူဆိုတော့သူတို့ဆွေစဉ်မျိုးဆက်တွေရဲ့လျှို့ဝှက်ချက်တွေကိုအပြင်လူတွေမသိစေချင်တာလည်းဖြစ်မှာပေါ့။ဒါနဲ့ဒီအကြောင်းတွေကိုမင်းကဘယ်လိုသိရလဲ။ကျမကဒီရက်မှနေပြီးဒီရက်မှပဲကြီးပြင်းခဲ့တာဆိုတော့ဒီအကြောင်းတွေသိနေတာအဆန်းတော့မဟုတ်ပါဘူးဆရာရဲ့။ကျွန်တော်ထင်ပြောရမယ်ဆိုရင်တော့မင်းအနေနဲ့ကြီးချက်ဖို့ပြီးသိမယ်လို့ထင်နေတယ်။ဘာကြောင့်ဒီအကြောင်းတွေကိုတကူတကလာပြောနေရလဲ။အမှန်တိုင်းပြောရမယ်ဆိုရင်ဆရာတို့ကိုအနေမဖြစ်စေချင်လို့လေ။ဟမ်ဒါဖြင့်ဟုတ်ပါရဲ့ဆရာတို့ဘလို့ရည်ရွယ်ချက်မျိုးနဲ့ဂူအောင်ရောက်လာရဲဆိုတာဒီမှာရှိတဲ့သူတွေကကြိုသိနေကြတယ်တကယ်လို့ဆရာတို့အနေနဲ့ကျမပြောတဲ့စကားကိုမယုံကြည်လို့ရှေ့ဆက်ပြီးတုံးမယ်ဆိုရင်
အန်ဒီယန်နဲ့တွေ့မှာမဟုတ်ချပဲလေမင်းဘာသူလဲကျမနာမည်မဟုတ်ရပဲဘယ်ကနေရောက်လာတာလဲမော်ဝင်ဆိုင်ကပဲလာခဲ့တာဒီချိန်မှာမင်းတယောက်တည်းဘလို့လာခဲ့တာလဲကျမဖော်ရီပါပါတယ်ဘယ်မှာလဲဟိုစပွဲမှာထိုင်နေတဲ့သူတွေကကျမဖော်ရီပဲလေဆရာမယုံလက်တွေ့ပြမယ်အဲလိုပြောပြီးတော့ဖျောက်ခနဲ့လက်ခုပ်တီးလိုက်ရာထိုင်နေကြတဲ့သူတွေမှာယောက်ျားတွေကတရားမှလည်းမကြေကြပဲအမျိုးသမီးတွေကတပြိုင်တည်းထဲလဲကြေကြလေတယ်နေမောက်မှာများစွာအံ့ဩသွားတာပေါ့ဘာလို့လဲဆိုရင်တော့လဲကြေကြတဲ့အမျိုးသမီးတွေရဲ့မျက်နှာတွေမှာသူနီးမှထိုင်နေတဲ့မဟုရဆိုတဲ့အမျိုးသမီးနဲ့တထင်ရတဲ့တူနေတဲ့အတွက်ကြောင့်မင်းအားလုံးကမင်းရဲ့မျက်နှာမျိုးတွေခြေပါလားအမျိုးသားတွေရောဘယ်သူတွေလဲသူတို့လဲကျမခေါ်လာခဲ့တဲ့အဖော်တွေပါပဲအားလုံးကတော့နှစ်ပေါင်းများစွာကလေးကအပြစ်တဲ့အမျိုးမျိုးနဲ့အသက်ခံရတဲ့သူတွေခြေပဲလေဆရာအနေနဲ့သူတို့ရဲ့ကြောက်စရာကောင်းတဲ့မျက်နှာတွေရောမကြည့်သင့်ပါဘူးအဲလိုပြောပြီးနောက်တစ်ချိန်ဖျောက်ခနဲ့လက်ချုပ်တစ်ချက်တီးလိုက်တာသူတို့ရှိရာဘက်ကိုလှည့်ကျင်းနေတဲ့အမျိုးသမီးအလုံးတစ်ဖက်ကိုပြန်လဲသွားကြတယ်။နေမောင်စိတ်ထဲမှာတော့မိမိရှိမှထိုင်နေတဲ့အမျိုးသမီးမှာမော်ဆရာလားမျက်လှည့်ပညာရှင်လားဒါမှမဟုတ်မကောင်းဆိုးဝါးတွေကိုအမိန်ပေးစေခိုင်းနိုင်သူမိစ္ဆာတယောက်ပဲလားမဝေခွဲထားအောင်ရှင်နေတယ်။တဖြင့်ကျွန်တော်ဒီမျိုးပေါ်ရောက်စားကြရကြိုတင်ပြီးတော့တည်နေတာပေါ့လေဟုတ်ရဲ့လား။ဟုတ်ပါတယ်။မြင်းလဲသမားချန္ဒရာနဲ့ဒီဟိုတယောက်လူတွေအောင်မင်းတို့စေလို့ထားတဲ့အစေပါးတွေပဲလားအစေပါးတွေတော့မဟုတ်ပါဘူးကျမတို့အကြောင်းကိုကောင်းကောင်းသိနေတဲ့သူတွေပေါ့ဒါလို့ဆိုရင်ကျွန်တော်တို့အတွက်လလော့ဆန်အနေနဲ့မရှိနိုင်သေးဘူးလားကျမတို့ကအနောက်ရှက်မပေးဘူးဆိုရင်တော့ဆရာတို့အတွက်အနေနဲ့မရှိစေရပါဘူးမှုံဝင်ဆိုင်ရဲ့အတွင်းထဲမှာထိုးကြတဲ့ရှီအောင်ကျန်းတွေရှိတယ်ဆိုတာအမှန်ပဲလားမှန်ပါတယ်အဲ့ဒီကျန်းစာုပ်တွေရောကြည်ခွင်မရနိုင်ဘူးလားအဲ့ဒါဖိုးဖိုးရဲ့သဘောပါပဲသူခွင့်ပြုမယ်ဆိုရင်တော့ကြည်ခွင်ရနိုင်ပါလေသူခွင့်ပြုပဲနဲ့ဝင်ကြည့်မယ်ဆိုရင်တော့သက်ဆိုင်ရာပုံကိုယ်တွေကအန်ဒီရေးပေးချမှာပဲသက်ဆိုင်ရာပုံကိုယ်တွေဆိုတာဘယ်သူတွေလဲကျမအနေနဲ့ပြောခွင့်မရှိပါဘူးကောင်းပြီလေအခုလောလာပြီးတတိပေးတာကျေးဇူးတင်ပါတယ်ကျွန်တော်တို့ကမြန်မာပြည်အရောင်လာခဲ့ကြတာဆိုတော့တိကျနာတွေတီးခွင့်ရအောင်တော့စူးစမ်းချရပါအောင်မယ်အဲလိုပြောလိုက်တဲ့အခါမဟုရဆိုတော့အမျိုးသမီးကဘာမှအထက်မပြောတော့ဘဲထိုင်နေရမှထိုင်ရလိုက်တယ်သူမှထိုင်ရလိုက်တဲ့တခြားစပွဲမှာထိုင်နေကြတဲ့သူတွေအားလုံးကလည်းတပြိုင်တည်းလိုလိုထိုင်ရလိုက်ကြတယ်အရင်နောက်မဟုရကသူ့ကိုနှုတ်ဆက်ပြီးတော့ပြန်ထွက်သွားလေရာအတန်ကြားတဲ့အခါကန်နဘေးနားမှာခြားထားတဲ့ထိုင်ခုံးတွေပေါ်မှာနေမောင်တယောက်တည်းကျရင်ခဲတော့တယ်။သူကနှင်းမုံတွေဝေဆိုင်နေတဲ့အဝေးတနေရာစီကိုလှမ်းကြည့်ရင်းနဲ့တပြင်းတစ်ချက်ချလိုက်မိတော့တယ်။မောင်ဝင်းဆိုင်ရဲ့အကြောင်းကိုတော့ဂုဏ်အားတနေ့လုံးမသိသူမရှိကြပါဘူး။သို့တော်လည်း၎င်းနဲ့အနီးတဲ့နေရာတွေမှာလူတွေကအဲ့ဒီအကြောင်းကိုပို့ပြီးတော့သိတယ်။အဲလိုသိကြတဲ့သူတွေနဲ့တချို့ကမကောင်းဆိုးရွားတွေရှိရလို့ထင်နေတဲ့အတွက်ဝေးဝေးရရှောင်ကြတယ်။တချို့ကတော့ပရာလောကသားတွေအကြောင်းကိုစိတ်ဝင်စားရုံမကကြောက်ရွံ့ခြင်းလည်းမရှိကြပဲစိတ်ဝင်စားစရာအကြောင်းတစ်ခုရှိတယ်။တခြားမဟုတ်ဘူးမော်ဝင်ဆိုင်အင်းရဲ့မြေတိုင်းခန်းတနေရာမှာပင်လယ်ဓားမြတအုပ်ရဲ့ယရနာပစ္စည်းတွေတိုးပွဲမြုပ်နှံထားတဲ့အကြောင်းကိုသိရသူတွေရှိတဲ့အတွက်ကြောင့်သာဖြစ်ပေတယ်။မော်ဝင်ဆိုင်အင်းကတော့နောက်ပိုင်းတိုင်းပြည်အချင်းနဲ့အေးဇန်သွားတဲ့အခါအဲရီအင်းကိုလူနှစ်ယောက်ရွှေ့ပြောင်းလာတယ်။တအုပ်ကဘာကဒီပါဆိုသူအဖိုးကြီးဖြစ်ပြီးကျန်တဲ့တအုပ်ကတော့မဟုရဆိုတဲ့အမျိုးသမီး၎င်းတို့ကအဲရီအင်ကိုပိုင်ဆိုင်ခဲ့တဲ့သူတွေနဲ့သက်ဆိုင်တဲ့သူတွေဖြစ်ကြောင်းပတ်ဝန်းကျင်ကိုတရင်လွင့်အလုသမားတွေကိုခေါ်ယူတချံလုံးကိုရှင်းလင်းတုပ်တယ်နေအင်ကိုမိုးမှန်ပြင်ဆင်ပြီးမော်ဝင်ဆိုင်အင်လိုအမိပေးထားတယ်ဒီနေရာမှာဘက်ကတီပါတို့ရောက်ခဲ့ကြပြီးနောက်ပိုင်းအဲရီအင်ကြီးကိုမိုးမှန်ပြင်ဆင်ထားတဲ့ထိုးကြချက်တွေကိုလည်းဖော်ပြပေးကြတယ်ရေနော်အဲရီအင်မှာရှိတဲ့ပတ်ဝန်းကျင်မှာလူနေထိုင်ရာရပ်ကွက်နဲ့အတန်ငယ်ဝေးတဲ့နေရာမှာရှိပြီးမြို့ပြင်ဘက်ကိုထွက်တဲ့အဝေးပြေးလမ်းမကြီးရဲ့နေပြည်တော်မှာရှိနေတာနေအိမ်နဲ့နီးရလို့ဆိုတော့ဆက်ရင်ငယ်ဟိုတယ်တော်မှာအတော်လေးကိုဝေးသေးတယ်။အဲ့ဒီပတ်ဝန်းကျင်မှာတောင်ကုန်းနဲ့တောအုပ်တွေရှိရလေ။ဘက်ကတီပါဆိုတဲ့အဖိုးကြီးကအဲ့ဒီအိမ်နဲ့ချမ်းမွမ်းမံပြည့်စင်ရမှာလှပတင်တယ်ပြီးရှုဆန်စပွဲဖြစ်အောင်ပြည့်စင်ခြင်းမျိုးမဟုတ်ပဲနဲ့ကြောက်မက်ဖွယ်ကောင်းအောင်လို့ပြည့်စင်ထားခြင်းမျိုးသာဖြစ်ပေတယ်။ချမ်းဝင်းထဲမှာရှိတဲ့တပ်ပင်တွေမှာတာမန်အနေထားမျိုးမဟုတ်ပဲနဲ့အဝေးရကြည့်မယ်ဆိုရင်မကောင်းဆိုးဝါးကြီးတွေတစ်ဆုံးပင်ကြီးတွေရက်နေတာနဲ့တူအောင်လို့ပြုပြင်ထားကြတာ။ညာချင်းအလေးရောက်နေတဲ့အချိန်မျိုးမှာမနီမဝေးမှလှမ်းကြည့်ပါကမကောင်းဆိုးဝါးကြီးတွေရက်နေတကယ်တို့လှုပ်ရှားနေတကယ်တို့ထင်ရတယ်။ဒါအပြင်ခြံဝင်းအတွင်းမှာရှိတဲ့ကြောက်တုံးအရွယ်စားအမျိုးမျိုးလေးအိမ်ပတ်ဝန်းကျင်မှာနေရာပေးထားပြီးတော့ညာချင်းအရောက်မှာဆေးတွေနဲ့လူမျက်နှာကြီးတွေတရံရေးထားတယ်။ဒါပေမဲ့တံပံမျက်နှာမျိုးမဟုတ်ဘဲနဲ့ကြောက်မက်ဖွဲကောင်းနဲ့မကောင်းဆိုးဝါးမျက်နှာကြီးတွေကိုရေးထည့်ချားကျင်တာဖြစ်ပေတယ်။အဝေးမှာကြည့်မယ်ဆိုရင်တော့ခြံဝင်းတစ်ခုလုံးဥကောင်းပြက်ကြီးတွေချထားတကယ်တို့ရှိပြီးချဝင်းတဲ့ကလူတယောက်ဝင်လာပါကအဲရီလူကိုမယုံတင်ကမျက်လုံးတွေနဲ့လိုက်ကြည့်ရတယ်တူအောင်လို့ရေဆွဲထားပေးတယ်။ဥကောင်ပြည့်ကြီးတွေနဲ့တရံတူတဲ့ရောင်စုံကြောက်တုံးကြီးတွေမကောင်းဆိုးဝါးကြီးတွေရက်နေရတဲ့ပုံတရံတူတဲ့တက်ပင်ကြီးတွေဒါတွေရှိနေကြကြ
အဲ့ဒီခြံဝင်းတွင်းကိုဘယ်သူမှတော့မလာကျင်ကြပါဘူးအဝင်ထွက်လည်းမပြုတ်လို့ရကြဘူးဒါပေမဲ့တချို့ကတော့စိတ်ဝင်စားတယ်သူတို့စိတ်ဝင်စားကြတဲ့အကြောင်းမှာအဲ့ဒီအင်ဂျီတွေမှာယရနာပြည့်စည်တွေမြုံနှံထားလို့ထင်မြင်ယူဆတဲ့အတွက်ကြောင့်သာဖြစ်ပေတယ်တချို့လူမိုက်တွေကတော့အင်ဂျီတစ်လုံးထဲမှာအသက်အရွယ်ကြီးတဲ့အဖိုးကြီးတယောက်နဲ့ရုပ်ရည်ချောမောတဲ့မိမပြုတ်တယောက်ရှိနေတာကိုစိတ်ဝင်စားကြတယ်တခါကလူမိုက်နေရာမှာအဲ့ဒီအင်ဂျီရှိအောင်တွားကြည့်ရင်တိုင်မင်းနေအင်ဂျီထဲမှာသူတို့ဘာတွေလုပ်နေကြသလဲဆိုတာသိအောင်လို့ငါတို့တွားကြည့်ကြမလားဖြစ်ပါမလားအဲ့ဒီအင်ဂျီပါမကောင်းဆိုးရရှိရလို့တရင်မချမိဘူးလားဒါရီယာတတ်တတ်တရင်လွှင့်ထားတာနေမှာပါကွာမကောင်းဆိုးရရှိမှာတော့တို့နေနိုင်မှာမလားစဉ်းစားလဲကြည့်ပါဦးဟိုခြံဝင်းထဲမှာရှိတဲ့မကောင်းဆိုးရပုံတရံနေနဲ့ကြောက်တုံးကြီးတွေနဲ့တစ်ပင်တွေရောတစ်ပင်တွေကြောက်တုံးတွေကငါတို့ကိုဘာလုပ်နိုင်မှာလဲမင်းနဲ့ငါတွားကြည့်ကြမယ်အချိန်နေကောင်းရင်မင်းနဲ့ငါမြုံမြုံမြက်မြက်လေးရချင်ရနိုင်တာပေါ့အဲ့လိုပြောဆိုတိုင်းမင်းကညအချိန်ရောက်တဲ့အခါအဲ့ဒီခြံဝင်းထဲကိုအရေးစုံပြီးတော့ထွက်သွားကြတယ်အဲ့လိုခြံဝင်းထဲကိုသွားလိုက်တာနဲ့သူတို့ထင်ထားတဲ့အတိုင်းပဲကြောက်တုံးကြီးတွေနဲ့တစ်ပင်တွေကသူတို့ကိုဘာမှအန္တရာယ်မပေးကြပါဘူး။ဒါကြောင့်အင်ဂျင်လေးကိုချဉ်ကပ်သွားတယ်။အတွင်းမှာမီးထုံထားတဲ့အတွက်ပြတင်းပေါက်ကနေတဆင့်အလင်းရောင်တချို့ကအပြင်ကိုကျနေရလေ။အနည်းငယ်ရောက်တဲ့အခါအတွင်းဘက်မှစကားပြောတဲ့နေကိုကြားရတဲ့အတွက်မှန်ပြတင်းပေါက်မှအတွင်းကိုလှမ်းကြည့်လိုက်တယ်။အံ့ဩဖွယ်ရမြင်ကွင်းကိုနှစ်ယောက်စလုံးတွေ့မြင်သွားလိမ့်တယ်။ပထမတော့အတွင်းမှာစကားပြောတဲ့နေကြားနေတဲ့အတွက်လူနှစ်ယောက်စကားပြောနေရလို့ထင်တော့လေ။တကယ်နဲ့မြင်ရတဲ့မြင်ကွင်းကအဲ့လိုမဟုတ်ဘူးလေ။မီးအောင်အောင်မှာဇပွဲတစ်လုံးချထားပြီးအဲ့ဒီဇပွဲနဲ့ပြီးနားမှာအဖိုးကြီးတယောက်ပဲရှိနေတာ။သူ့နားမှာဘယ်သူမှမရှိဘူး။သို့တော်လေဇပွဲပေါ်မှာတော့ပလင်းတချို့တင်ထားတယ်။ပလင်းတွေမှာပုံတရံအမျိုးမျိုးအရွယ်အစားအမျိုးမျိုးဖြစ်ပြီးပုံမှန်တရံတွေကစမ်းကြဲလွန်လာတယ်။အဲ့ဒီပလင်းတွေထဲမှာစေးရိမ်စိမ်းထားတဲ့အရာဝတ္ထုတချို့ရှိနေတာ။ပလင်းထဲမှာထည့်ထားတဲ့အရာတွေကိုမြင်ရတဲ့အခါပြတင်းပေါက်မှချောင်းကျင်းနေသူနှစ်ယောက်မှာမျက်လုံးပြူးသွားကြလေတော့တယ်။အဲ့ဒီခါမှပဲအဖိုးကြီးကပလင်းတလုံးအပြားမှာအလုံးလေးတက်ထားတဲ့အတန်လေးနဲ့ခေါက်လိုက်တယ်။အဲ့လိုခေါက်လိုက်တာနဲ့ပလင်းတွင်းမှာထည့်ထားတဲ့အရာတွေကအသက်ဝင်တကယ်တူလှောက်ရှားလာတယ်။အဲ့ဒီနောက်အဖိုးကြီးကသူ့အသိလိုတဲ့အကြောင်းအရာတွေကိုပလင်းတွေအနည်းကိုကပ်ပြီးတော့မေးမြန်းနေတာ။ဆော့ဆွားသူတို့ကြားနေရတဲ့အတန်မှာအဲ့ဒီအဖိုးကြီးတယောက်ထဲပြောဆိုနေတဲ့အတန်ပင်ဖြစ်တယ်။အဲ့လိုမေးမြန်းပြောဆိုတဲ့အခါမှာဆော့ဆွားငြိမ်သက်နေတဲ့ပလင်းတွေမှာအသက်ဝင်လာတကယ်တူဖြစ်လာပြီးအဖိုးကြီးမေးမြန်းသမ ्या တွေကိုပြန်ပြောနေတကယ်တူရှိနေတယ်။အဲ့ဒီအချိန်မှပဲအဖိုးကြီးကသူတို့ချောင်းကျင်းနေတဲ့ပရင်ပေါက်ဘက်ကိုမျက်လုံးပြူးကျင်းတဲ့တစ်ချက်လှမ်းကြည့်။ကြောက်မဖွယ်ရကောင်းတဲ့အပြုံမျိုးနဲ့တစ်ချက်ပြုံးလိုက်တယ်။လူနှစ်ယောက်မှအဲ့ဒီနေရာမှာစက်မနေဝင်တော့တဲ့အတွက်ခြံဝင်းအတွင်းမှာပြန်ထွက်ပြေးရန်စူးစမ်းတော့လေအန်ဒီယရီကတော့ရောက်ရှိလာကြပြီ။အဲ့ဒီလူနှစ်ယောက်ရဲ့အလောင်းကိုအဝေးပြေးလမ်းမကြီးရဲ့လမ်းဘေးတနေရာမှာပြန်တွေ့ရတယ်။သူတို့နှစ်ယောက်ပဲနေရာမှာဘလို့အန်ဒီယမျိုးနဲ့တွေ့ပြီးတော့အခုလိုတေဆုံးနေကြတယ်လေဆိုတော့တော့ဘယ်သူမှမသိကြအောင်လေ။သူတို့ရဲ့ကိုယ်ပေါ်မှာဒဏ်ရာဒဏ်ချက်တွေမတွေ့ရတော့လေမျက်နှာနှစ်ခုလုံးမှာမတေခင်ကြောက်မက်ဖွယ်ရကောင်းတဲ့မြင်ကွင်းတစ်ခုကိုမြင်တွေ့ကြရဟန်နဲ့အစမတန်ပြုတ်ထွက်နေရလေ။တချို့ကတော့အဲ့လူနေရာတရားချင်းမှာမောင်ဝင်ဆိုင်နဲ့တနည်းတစ်ပုံပတ်သက်နေမယ်လို့ထင်မြင်ယူဆကြတာပေါ့။၎င်းတို့အရက်ဒေတာမှာအဲ့လူကဲတို့အဖြစ်ပြက်မျိုးတွေမှာမကြာခဏဖြစ်နေတဲ့အတွက်တိတ်တော့ထူးထူးဆန်းဆန်းမဖြစ်ကြပါဘူး။နောက်ပိုင်းအနေငယ်ကြတဲ့အခါအဲ့ဒီအကြောင်းတွေမှာမေးမေးပြောပြဖြစ်သွားတယ်။အဲ့ဒီအိမ်မှာလူနှစ်ယောက်ရှိရလို့ဒါထိထားကြတော့လေအဖိုးကြီးတို့ဒါမကြာခဏတွေ့မြင်ကြရပြီးအမျိုးသမီးတို့တော့တွေ့ဘူးမြင်ဘူးသူနဲ့လေတဲ့၎င်းတို့နေတဲ့နေအိမ်မှာအတန်ငယ်ဝေးတဲ့နေရာမှာကုန်ပစ္စည်းတွေရောင်းနေဈေးတန်းရှိတယ်။အဲ့ဒီဈေးကိုဘက်ကတီပါဆိုတဲ့အဖိုးကြီးကတပတ်တခါဈေးဝယ်ထွက်တွေသူဟာအသားဖြူဖြူနဲ့အရန်မောင်းမြင်မလာပြီးဥကောင်းပေါ်မှာကျဲပါနေပြီဖြစ်တဲ့သဘင်နဲ့နှကမ်းဝေးမုတ်စိန်ဝေးရှိတွေမှာလေအဖြူရောင်းမယ်ဖြစ်နေတော့တယ်။သူဟာအင်းကြီးပွားပွားဘောင်းမီပွားပွားတာဝတ်ဆင်ထားပြီးဈေးလာပြီဆိုရင်တော့လွယ်အိတ်ပွားပွားကြီးတစ်လုံးကိုလွှဲလာတယ်။ဘက်ကတီပါဆိုတဲ့အဖိုးကြီးဟာဈေးကုန်ရောက်တဲ့အခါမှာတော့မည်သူ့အမစိတ်ဝင်စားခြင်းမရှိပြောဆိုဆက်ဆံခြင်းမရှိဘဲနဲ့လူချင်းတဲ့အစားအသောက်အသုံးဆောင်ပစ္စည်းတွေတောင်ဝယ်ယူပြီးပြန်သွားလို့ရှိရလေ။သူကဈေးမလူတွေကိုစိတ်ဝင်စားတော့လေဈေးရောင်းတဲ့သူတွေကတော့သူ့ကိုစိတ်ဝင်စားကြတယ်။ဘာလို့လဲဆိုရင်တော့သူ့အသုံးပြုတဲ့ငွေကြေးပတ်စံတွေမှာဂူဝါမြို့မှာတုံးဆွဲနေတဲ့ငွေကြေးမျိုးမဟုတ်ဖ ೇನೆ ရွှေတင်းကငွေတင်းပြားတွေကတုံးဆွဲတဲ့အတွက်ကြောင့်မင်းဈေးရောင်းတဲ့သူတွေကတော့တပတ်တခါဈေးလာဝယ်တဲ့အဲ့ဒီဖိုးကြီးကိုမျှော်လင့်နေလေ။အဲ့ဒီဖိုးကြီးဈေးဝင်လာတဲ့အခါကုန်ပစ္စည်းများများရောင်းရတဲ့ပြင်ရွှေရင်းကငွေရင်းကတွေရတဲ့အတွက်ကြောင့်သာပေါ့အဖိုးကြီးအတုံးပြူတဲ့ရွှေရင်းကငွေရင်းကတွေမှာအခုခေတ်မှာအတုံးပြူနေတဲ့ရွှေရင်းကငွေရင်းကမျိုးမဟုတ်ဘဲရှေးခေတ်တုန်းပစ္စည်းတွေဖြစ်နေတဲ့အတွက်ကြောင့်သာပဲအဖိုးကြီးဈေးဝယ်ရင်တုံးနေတဲ့ရွှေရင်းကတွေကအခုခေတ်တုန်းမဟုတ်ဘူးနော်ရှေးခေတ်တုန်းရွှေရင်းကတွေကပင်လယ်ဓားများတွေရဲ့ရနာပစ္စည်းတွေဒီအိမ်ထဲမှာရှိတယ်ဆိုတာသိကြပြီထင်တာပဲဒါဆိုဘယ်လိုလုပ်ကြမလဲဒီတိုင်းဝင်ခွေးရုံနေတော့ရမှာမဟုတ်ဘူးအနုချမ်းဝင်စီမှာပဲရမယ်ဖြစ်ပါမလားအရင်ဝင်တဲ့သူတွေဘာကြောင့်မှမသိရပဲနဲ့တည်သွားတယ်လို့ပြောတန်ကြရတယ်နော်။ဒါရီအယူသိမနေစမ်းပါနဲ့ကွာ။မ
မင်းတို့ကြောင့်ရင်အပြင်ကနေပဲစောင့်နေကြအထက်ကငါဝင်ပြီးတော့ကြည့်လုံလိုက်မယ်မင်းကဘယ်လိုလုပ်မှာလဲသရုပ်ဝတ်ထားတဲ့ရွှေငွေရတနာတွေဘယ်နေရာမှာရှိရလို့ဖွင့်ပြောရုံလောက်လေးပဲလုပ်မှာပါဒါတော့မခိန်းလာပါဘူးကောင်းပြီလေဒါဆိုလည်းလုပ်ကြတာပေါ့တတော်သုံးယောက်ဟာလာမိုက်ရဲ့အမောင်များတဲ့ညတညမှာမောင်ဝင်ဆိုင်အင်ကိုဝင်ကြရန်တိုင်ပင်ကြလေတယ်သူတို့ဟာအဲ့ဒီအင်ကိုမဝင်မီမနီမဝင်းနေရာမှာအချိန်လေးကိုစောင့်ကြည့်ကြတော့လေအဲ့ဒီအင်အတွင်းမှာအဖိုးကြီးတယောက်သာသွာလာလှောက်ရှားနေဒီမှာလွဲပြီးတခြားတအုပ်တရားမှမမြင်ရတဲ့အတွက်တတ်မှတ်ထားတဲ့နေ့ရက်မှာအင်အတွင်းကိုဝင်ရန်ဆုံးဖြတ်လိုက်တယ်သူတို့ဟာအနောက်ဆက်ကင်းစွာနဲ့ခြံဝင်းတဲ့ကိုရအောင်ဝင်နိုင်ကြတယ်ကြောက်စရာကောင်းတဲ့တစ်ပင်ကြီးတွေနဲ့၆တုံးကြီးတွေကတော့သူတို့သုံးယောက်ကိုမိသုံးမြဟန်တာနောက်ဆက်ချင်တော့မရှိပြီအိမ်လေးကိုရောက်ပြီးအလေးအောင်ရှိနေတဲ့အခန်းအတွင်းကိုလှမ်းကြည့်လိုက်တယ်။အခန်းလေးမှာတော့ပရိဘောဂများများဆားဆားမရှိဘဲဇပွဲရှိကြီးတစ်လုံးသာရှိတယ်။အဲ့ဒီဇပွဲပေါ်မှာပလင်းတွေအစီရင်တင်ထားတယ်။အဲ့ဒီပလင်းတွေမှာပုံသဏ္ဍာန်နဲ့အရွယ်အစားအမျိုးမျိုးရှိပြီးအတွင်းမှာတော့စေးရည်စိန်ထားတဲ့အရာဝတ္ထုတွေရှိတယ်။အဖိုးကြီးကပလင်းတွေကိုအနီးမှာထိုင်ပြီးအဲ့ဒီပလင်းတွေနဲ့စကားတွတ်တွတ်ပြောနေတာ။အဲ့ဒီမြင်ကွင်းကြောင့်အဖိုးကြီးကိုစိတ်မနှံ့တဲ့သူလို့ထင်သွားကြတယ်လေ။စိမနနဲ့အဖိုးကြီးတယောက်ထံကနေအနုချမ်းစီရမအောင်မှဝင်လေနေတယ်။ဒါပေမဲ့လည်းမတတ်နိုင်တော့ဘူး။အစီအစဉ်အားလည်းခြားထားပြီးပြီးခြံဝင်းအတွင်းကိုလည်းရောက်နေပြီဖြစ်တဲ့အတွက်ရာသမျှပြည့်စည်လို့သာတိုက်ခိုက်လို့ယူပြီးတော့ပြန်ကြမယ်လို့စိတ်ကူးလိုက်ကြတယ်။ဒီလိုနဲ့တယောက်တနေရာစီခွဲပြီးတော့သွားလိုက်တယ်။ပြီးတော့ယူလာတဲ့တနက်တလန်နဲ့ဒကောက်ကြီးတွေကိုအသင့်ပြင်အင်ရှေဒကားပတ်ကိုခောင်းလိုက်ကြရာမရှိမနာမှပဲဒကားချက်ကအလွယ်တကူပဲခြေကနေနဲ့မြည်ပြီးတော့ပွင့်သွားတာ။မောင်ဝင်းစက်အိမ်နဲ့မနေမဝေးကျောက်တုံးကြီးတွေကြားမှာရပ်ထားတဲ့မော်တော်ကားတွေကိုပြေရောက်နေတဲ့သူကကားမှာပဲထိုင်နေရင်းနဲ့မီးအောင်ရှိနေတဲ့အင်ဂျင်ရှိရာကိုစိတ်မချစွာနဲ့မကြာခဏလှည့်နေနေတယ်။ကားပေါ်မှာလူကကျောက်တုံးကြီးတွေဈေးအောင်ချေထားတဲ့အဲ့ဒီကျောက်တုံးကြီးတွေကရုတ်တရက်ကြည့်မယ်ဆိုရင်ကြောက်စရာကောင်းတဲ့အနေအထားမျိုးလေ။အဲ့ဒီရုတ်တရက်ကိုမကြည့်တော့လဲမြင်နေရတဲ့အတွက်စိတ်ဖြည့်တဲ့သဘောမျိုးနဲ့တွေးလိုက်တယ်။ဒီဖို့ရညံတော့အတော်များတာပဲ။ညဘက်သူ့ဝင်ကိုတခိုးတွေဝင်မှာဆိုလို့ကြောက်စရာကောင်းတဲ့အရုတ်တရက်ကိုရှောင်ရေးထားတယ်။ဒါပေမဲ့ဒီနေ့ညတော့သူခမကံကောင်းနိုင်တော့မှမဟုတ်ပါဘူး။အဲလိုသာတွင်းနေမိတော့တယ်။အိမ်ထဲကိုဝင်သွားတဲ့နေရာမှာဓမြတိုက်ခဲ့ဘူးတဲ့လူတိုက်ခဲ့ဘူးတဲ့ထောင်တက်တွေဖြစ်တဲ့အတွက်တကယ်လို့အဖိုးကြီးကတော်တော်မေးဓမြမပြောဘဲခေါင်းမာနေမယ်ဆိုရင်တော့ဒီကနေ့ညဖို့မရှုမလခရမှာအသေးကြပဲ။အဲရီခိုင်မှာပဲအိမ်ကြီးရှိရာဘက်ကနေစူစူဝါဝါအော်ဟစ်လိုက်တဲ့အတန်ပေါ်လာတယ်။အဲရီတန်ကတော့မချိမဆန်နှိပ်စက်ခံရတဲ့အတွက်ငဲတန်ပေါင်းအော်ဟစ်လိုက်တဲ့အတန်မျိုးဖြစ်မှန်အတန်ကြောက်ရုံနဲ့လူတိုင်းသိနိုင်တယ်လေ။အဲလိုအတန်ကြားလိုက်တဲ့အခါမှာတော့ကားထဲမှာစောင့်နေတဲ့သူမှစိတ်မချမ်းမသာဖြစ်သွားတယ်။သူ့စိတ်ထဲမှာတော့အဖိုးကြီးတော့မချိမဆန့်ခံရပြီလို့တွေးလိုက်တာလေ။ကားထဲမှာစောင့်နေသူဟာအိမ်ထဲကိုဝင်သွားသူနှစ်ယောက်ကိုစိတ်မချဖြစ်နေတယ်။အတန်ကြားသေးသည့်အရေးအယံမမြင်ရသေးတဲ့အတွက်စိတ်ထဲမှာလည်းမတည်မချဖြစ်နေရလေ။အဖိုးကြီးကတခေါမှမပြောဘဲနဲ့ပေးခံနေတဲ့အတွက်သူ့ဝတ်ထားတဲ့ယရနာပြက်စည်းတွေကိုသူတို့ဘာသာသူတို့ခက်ခက်ခဲခဲလိုက်ရှာနေရတဲ့အတွက်ဒီလောက်တောင်အချိန်ကြာနေရဲ့လို့ကားပေါ်မှာနေတဲ့သူကတွေးလိုက်တယ်။အတန်ကြာတော့ခြေတန်ကတဖြည်းဖြည်းနဲ့နှီးလာပြီးကြောက်တုံးနှစ်တုံးကြားနေလူတယောက်ထွက်လာတယ်။လက်ထဲမှာမီးအိမ်တစ်လုံးကိုကင်ထားတဲ့အဖိုးကြီး။အဖိုးကြီးကတော့ကားနဲ့မနီမိုးကိုရောက်တဲ့အခါလက်ထဲမှာမီးအိမ်ကိုမြှောက်ကြည့်တယ်။သူနဲ့မျက်နှာချင်းဆိုင်ဖြစ်သွားတဲ့အခါကြောက်စရာကောင်းလောက်အောင်ပြုံးပြတယ်။အဖိုးကြီးကတုံ့ပြန်နေတဲ့ခြေလန်းတွေနဲ့သူ့ကားရှီအောင်ရှောင်လာတယ်။အဲဒီခါကျမှနောက်ဆုံးသတိပြုမိလိုက်တဲ့အချက်မှာမီးရောင်နဲ့ထင်ရနေတဲ့အဖိုးကြီးရဲ့မျက်လုံးအိမ်နှစ်ဖက်လုံးမှာအနံ့ရောင်လုံးဝမရှိဘဲအဖြူရောင်လိုလိုအဝါရောင်လိုလိုအဲ့လိုအယောင်တွေထွက်နေကြမယ်လေ။ကားထဲမှာလူဖို့အိမ်ထဲဝင်သွားတဲ့သူ့ဖော်နှစ်ယောက်တို့ရဲ့ကံကြမ္မာကိုသဘောပေါက်ရုံမကပါဘူး။သူတို့လည်းနောက်ဆုံးချိန်ရောက်နေပြီဆိုတာနားလည်လိုက်တာပေါ့။ဒါပေမဲ့များစွာနောက်ကျသွားခဲ့ပြီ။နောက်တစ်ရက်မှာတော့အဝေးပြေးလမ်းမကြီးပေါ်မှာတွာလာနေကြတဲ့သူတွေကလမ်းဘေးတနေရာမှာဥကောင်းဆိုင်ပြီးတော့ထိုးကြနေတဲ့မော်တော်ကားတစ်စီးနဲ့တူအဲရီကားပေါ်မှာအသက်သေဆုံးနေကြတဲ့လူသုံးယောက်ရဲ့အလောင်းကိုတွေ့ရလေတော့တယ်။ပထမတော့ကားမောက်တဲ့အတွက်ကားပေါ်မှာပါလာတဲ့လူတွေတေဆုံသွားတယ်လို့ထင်တော့လေအလောင်းတွေကိုစစ်ဆေးကြည့်တဲ့အခါကျမှမဟုတ်မှန်သိရတယ်။တေဆုံသူ၃ယောက်စလုံးမှာရာဘက်လက်တစ်ဖက်စီမှာတီတီအဖြတ်ခံရုံသာမကဗစက်တွဲမှသွေးတွေစီးကျနေလို့စစ်ကြည့်လိုက်တဲ့အခါဗစက်ထဲမှရှာတွေပါအဖြတ်ခံထားတာကိုတွေ့ရတယ်။ရှာဖြတ်ခံရုံလက်ဖြတ်ခံရုံနဲ့တော့ဒဏ်ရာရုံပြင်အသက်မသေးနိုင်ပါဘူး။တေဆုံသူတွေရဲ့မျက်လုံးတွေမှာအသက်မသေးခင်အချိန်အတွင်းအသက်ထွက်လာတဲ့ကြောင်မတ်ဖွယ်ရာမြင်ကွင်းမျိုးကိုတွေ့မြင်ခဲ့ရဟန်နဲ့အစမတန်ပြုထွက်နေတာသူတို့ဘလို့တရားလေသူတို့ကဘသူတက်တာလေလက်နဲ့ရှာရီကိုရောဘသူဖြတ်ပြီးတော့ယူသွားတာလေအစရှိတဲ့မိကုန်းနေရာတော့ဂူအာမြို့မှာရှိတဲ့သူတွေအတွက်ဗဟေလိတစ်ခုတစ်ဖွဲဖြစ်နေလေတော့တယ်ဒီအဖြစ်ဖြစ်အကြောင်းအရာတွေမှာဂူအာမြို့ကိုနီမောင်တို့ရမလာခင်ကဖြစ်ဖြစ်ခဲ့တဲ့အကြောင်းအရာတွေသူတို့ရောက်လာပြီးရဲ့နောက်ပိုင်းမှာလေအံအောဖွဲရကောင်းတဲ့အဖြစ်ဖြစ်တွေနဲ့ဇက်တိုက်ဆက်သလိုကြုံတွေ့ခဲ့ရတယ်လေဥပမာကိုပွားဝိညာဉ်မြောင်များစွာဆွဲနိုင်တဲ့
မဟုတ်ရဆိုတဲ့အမျိုးသမီးနဲ့တွေ့ရကြလဲပါတာပေါ့အဲ့ဒီနေ့ညအပိုင်းကမဟုတ်ရနဲ့ထုံဆစွာတွေ့ပြီးရနောက်နောက်တနေ့မနက်ပိုင်းလဖေးဝိုင်းမှာ၃ရောင်ဆုံးတဲ့အခါအကြောင်းဆောင်ကိုနေမောင်ကပြန်ပြီးတော့ပြောပြလိုက်တယ်ဒေအကြောင်းအရာတွေကိုနားထောင်ပြီးရကဆရာကြီးသရစကဈေးတန်ကိုစိမ်းပြင်းနေပြီဖွင့်ရင်းနဲ့စဉ်းစားနေရလေကျွန်တော်ထင်ပြောရမယ်ဆိုရင်တော့ဒီမဟုတ်ရဆိုတဲ့အမျိုးသမီးကကျွန်တော်တို့ကိုဘလို့ရွယ်ချက်နဲ့ရောက်လာတယ်ဆိုတာကြိုသိနေတယ်လို့ပဲနော်စိတ်ဆွမ်းရင်နဲ့တော့လကောင်ရုပ်ပြောင်းတဲ့ကွာအတတ်ပညာနဲ့တော့လကောင်ဒါမှမဟုတ်ဝိညာဉ်ကတဆင့်ပေးတဲ့အိမ်မက်တဲ့တော့လကောင်အဲ့လိုမျိုးနဲ့သိနိုင်တယ်လေစိတ်ဆွမ်းရင်ဆိုတာဘယ်လိုလဲဆရာကြီးလေးကျက်မှုကောင်းတဲ့တမထဆွားတမျိုးပေါ့စိတ်ဆွမ်းအားကောင်းလာပြီဆိုရင်လူအောင်ပုံမှန်တဲ့အမျိုးမျိုးဖန်တီးနိုင်ကြတာပဲလေဘယ်လိုဖန်တီးနိုင်တာလဲလူကနေကြားစိတ်ကြားမှန်သွင်းပြီးတမန်ကြောင့်ဘဝပြောင်းတာတို့ဝင်ပလွေစိတ်ကိုပြောင်းပြီးဝင်ပလွေလုံးလှောက်ရှားနိုင်တာတွေဟာစိတ်ဆွမ်းအားအလေးချိန်ကောင်းနေရနိုင်တာပေါ့တကယ်တော့အနောက်တိုင်းနိုင်ငံမျိုးမှာဒါမကဘူးကဘာရရမှာလေစိတ်ဆွမ်းအိမ်ကြောင့်ရနိုင်တဲ့ပြောင်းလဲမှုတွေနဲ့ထိုးစမ်းမှုတွေအများကြီးရှိတာပဲလေဒါကတော့စိတ်ဆွမ်းအိမ်ကြောင့်ပြုပြင်ပြောင်းလဲလို့ရတဲ့အဖြစ်အပျက်တွေဆိုတာတော့ကြားဘူးပါလေဆရာကြီးရုပ်ပြောင်းတဲ့အခါအတက်လို့လည်းတတ်မှတ်လို့ရနိုင်တယ်မဟုတ်လားမှန်ပါတယ်ကိုပွားဝိညာဉ်ဆိုတာရောဘလို့ဆွမ်းအိမ်မျိုးတွေကနေတစ်ဆင့်ပေါ်လာတာလေဆရာကြီးကိုပွားဝိညာဉ်ဆိုတာရုပ်ခန္ဓာတွေအများကြီးဖြစ်တာမဟုတ်ဘူးစိတ်ဆွမ်းအားကောင်းတဲ့သူတွေကဝိညာဉ်ခန္ဓာတွေကိုခွဲပြီးတော့အသုံးပြုနိုင်ကြတဲ့နေပါအိမ်မက်မက်နေတယ်လို့ပေါ့ကိုယ်နဲ့ခန္ဓာရီကိုအများကြီးပဲခွဲပြီးတော့မြင်နေရတယ်လို့လေအဲ့ဒီကိုပေါင်းဝိညာဉ်ရီရောကိုလိုချင်တယ်လို့အမိန့်ပေးစေခိုင်းလို့ရသလားနောက်ပြီးတော့အဲ့ဒီဝိညာဉ်ရီရောအကျိုးအကြောင်းဆက်ဆက်မှုတွေမှာအသုံးချလို့ရနိုင်ပါသလားဆရာကြီးရပါတယ်တည်သွားပြီမဲ့လူတရားရဲ့ဝိညာဉ်ဟာအသက်ရှင်နေသေးတဲ့လူတရားလိုပဲဆက်လက်ဆောင်ရွက်ပေးနိုင်တဲ့တာရကတွေရှိရလေအမေရိကန်ပြည်ထောင်စုမှုကင်းတမိုင်းမှာဆိုရင်အိမ်မက်ရလူတက်တဲ့အခန်းကိုရှာဖွေဖမ်းဆီးနိုင်ခဲ့တာပထမဦးဆုံးချိန်ဖြစ်တယ်လို့ဆိုထားတယ်အဲ့လိုအသက်ခံခဲ့ရတဲ့လူကပလိတ်တွေစုံတော့တွေမဖော်နိုင်တဲ့အမှုကိုဝိညာဉ်ဘဝနဲ့လာရောက်ပြောပြလို့အမှုမှန်ပေါ်ပေါက်ခဲ့ရတဲ့အဖြစ်တွေအများကြီးရှိတာပဲလေမြန်မာနိုင်ငံမှာလည်းမှတ်တမ်းတင်မထားကြလို့ဒါကြဲကြဲပြက်ပြက်မသိကြပါဘူးဝိညာဉ်ကြောင့်အမှုမှန်ပေါ်ရတဲ့အဖြစ်ပျက်တွေရှိတယ်မှန်ပါတယ်ဗျမိန်းကလေးတယောက်ကိုရရဆက်ဆက်တတ်သွားတဲ့တရားခံတယောက်ကိုပလိတ်နဲ့စုံတော့တွေကခြေရာခံလို့မရသေးခင်မှာအဲ့ဒီတရားခံကကြောက်ကြောက်လန့်လန့်နဲ့ကျွန်တော်ကိုဖမ်းကြပါကျွန်တော်ကိုဖမ်းကြပါအချုပ်ထဲကိုထည့်ပေးကြပါမိန်းကလေးကိုတတ်တဲ့တရားခံကတခြားသူမဟုတ်ပါဘူးကျွန်တော်ပါပဲအဲ့လိုဖြောင်းချက်ပြရတဲ့အဖြစ်မျိုးတောင်ရှိခဲ့ဘူးလေ။အဲ့ဒါဘာကြောင့်လဲဆရာကြီး။သူတက်ခဲ့တဲ့အမျိုးသမီးကသူ့နောက်ကိုနေရောညပါတကောက်ကောက်လိုက်နေလို့နောက်ဆုံးမနေရတော့တာနဲ့ရဲစခန်းမှာလာပြီးတော့အဖမ်းခံတာပဲလေ။ဒါအောင်ကြည့်မယ်ဆိုရင်စိတ်ဆွမ်းလန်းမှုများတဲ့ဝိညာဉ်တွေဟာလူတယောက်လိုပဲဆွမ်းဆောင်နိုင်နေဆိုတာသိနိုင်တာပေါ့။နေမောင်တို့၃ယောက်လက်ဖေးရီတောင်းရင်တဲ့စကားပြောနေစဉ်ဟိုတယ်မှာဝန်ထမ်းတအူရောက်လာပြီးစားတဆောင်လာပြီးတယ်။မြမပြင်းရလူတွေဟုတ်ပါသလားခမ။လူတယောက်ကစားတဆောင်ပေးခန်းလိုက်ပါတယ်။စာအိတ်ပေးသွားတဲ့သူကဘယ်သူများပါလဲနာမည်တော့ပြောပြမသွားပါဘူးခင်ဗျာဒါနဲ့အနီမောင်ကအစာအိတ်ကိုယူပြီးတော့ဖောက်ဖက်ကျင်းလိုက်တယ်မြမပြည်ရမိတ်ဆွေများတင်တို့သိလို့တော့အကြောင်းအရာများကိုလေ့လာလိုပါကယနေ့ညမောင်အိမ်ဆောင်ဝင်တို့ကြွားရောက်ကြပါရန်ကျွန်တို့ကဖိတ်ကြားအပ်ပါတယ်ခင်ဗျာဘဂတိပါဘလို့တဲ့လေမောင်နီမောင်ဘဂတိပါဆိုတဲ့ပုဂ္ဂိုလ်ကကျွန်တို့တို့ဒီနေ့ညမှာမောင်ဝင်ဆိုင်ကိုလာခဲ့ဖို့ဖိတ်လိုက်တဲ့စာပဲပါဟန်ကြပြီပေါ့ရိုးရိုးဖိတ်တာမှဟုတ်ရဲ့လားထောင်ချောက်ဆန်ထားတာမျိုးရဖြစ်နေမလားလို့စဉ်းစားနေတာသူနဲ့ကုံနဲ့ရန်သူမှဖြစ်ကြသေးတာဒါလို့တော့အောက်ချက်မှမထင်ပါဘူးဒါဖြင့်ဘလို့သဘောမျိုးလေမဟုတ်ရဆိုတဲ့အမျိုးသမီးပြောသွားတော့ကဝင်းရင်အန်ဒီရရှိမယ်လို့တတိပေးသွားတာလေအခုကျမှလာခဲ့ပါဆိုတော့စဉ်းစားစရာပဲနော်ဒါလောက်လေအတွေ့မခံပါနဲ့လေထိုးချုံတဲ့သူတွေကသူတို့ကြိုးပမ်းထားတဲ့ကိစ္စတွေအောင်မြင်မှုရတဲ့အခါလူတိုင်းကိုအတိမပေးချင်ပေမဲ့အဆင့်တူတဲ့ပညာရှင်မျိုးနဲ့တွေ့ရင်တော့ဂုံယူဝင်ကြားချင်တဲ့အနေနဲ့ထုတ်ဖော်ပြလို့ရှိတတ်ပါတယ်စိတ်မပူကြပါနဲ့ဘက်ကဒီပါနဲ့တွေ့တဲ့အခါသူစူးစမ်းထားတဲ့ထူးထူးဆန်းဆန်းတွေညီရကြားရလိမ့်မယ်လို့ထင်နေ။ဒါဖြင့်ကျွန်တော်တို့ကသွားကြမှာလားဆရာကြီး။မြမပြေးရအောင်တကူတကနဲ့ဒီနေရာရအောင်လာခဲ့ကြပြီပဲ။ဖိတ်တဲ့လူကလည်းဖိတ်ထားပြီဆိုတော့သွားရမှာပေါ့ဗျာ။အဲ့လိုပြောလို့တော့တယ်။ဒီကနေ့ရဲ့ Ghost Story One ခြံရနေထောင်းလဲတင်ဆက်ပေးခဲ့တာကတော့စာရေးသူတရိတ်တန်ခါရေးသားထားတဲ့ပြင်စမားမြောက်ခေါင်တလားဆိုတဲ့စိန်ဝင်စားပွဲအပိုင်းနှစ်ကိုထောင်းလဲတင်ဆက်ပေးခဲ့တာပါ။နောက်တစ်ခါမှာတော့ပြင်စမမြောက်ခေါင်တလားဆိုရဲစေဝင်ဇာဝေအပိုင်း33ပိုင်းကိုဆက်လက်ထုံးနဲ့တင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်ကြည့်ရှုချစ်ခင်အားပေးကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်နေနှုတ်ဆက်လိုက်ပါတယ်နော်အခုလိုမျိုးကျွန်တော်တို့ရဲ့ channel ကိုအစံတစိုက်ချစ်ခင်အားပေးကြည့်ရှုတဲ့အတွက်ကျေးဇူးတူပဲတင်ပါတယ်အေးချမ်းပျော်ရွှင်ခြင်းတွေကိုအစံထောက်ရပိုင်ဆိုင်နိုင်ကြပါစေရှင်